အခုတွေ့မြင်နေရတာကတော့ COVID-19 ကပ်ဘေးကြောင့်တိတ်ဆုံးခဲ့ရတဲ့ပြည်သူ့ရုပ်အလောင်းတွေရန်ကုန်မြို့ရေဝဲတုတ်တံမှာပြင်းထန်နေတဲ့ရေဝဲမှာ COVID-19 ကပ်ရောဂါဆိုးကြီးကိုပထမလိုင်းမှာရောဒုတိယလိုင်းမှာပါနိုင်နိုင်နင်းနင်းထိန်းချုပ်နိုင်ခဲ့တာကြောင့်ဒေသတွင်းနိုင်ငံတွေကရောကဘာကဘာချီးကျူးခံခဲ့ရတဲ့မြန်မာနိုင်ငံအဖို့ဒုတိယလိုင်းမှာတော့တိတ်ဆုံးမှုများစွာနဲ့အတူအလူအလဲခံနေရပါပြီ။တကွာလုံးအတိုင်းအတာနဲ့ကယောဂါစုကိုတိုက်ဖြတ်ဖို့အာရုံစိုက်ထားချိန်မှာမေယုံလိုင်းဦးဆောင်တဲ့စစ်တပ်ကကယောဂါထက်အာနာကိုတန်းတန်းဆွဲမှန်မောနေခဲ့လို့ပြည်သူတွေအခုလိုမတည်တင်ပဲနဲ့နေကြရပါတယ်ဒါတွေမကသေးပါဘူးစစ်တပ်ပိုင်းမီဒီယာကနေပြီးတော့တစတဲ့တစကူးဆက်နှုံပုံမမြင့်တက်လာနေတဲ့ကပေးရဲ့ပဂရိအခြေအနေတွေကိုဖုံးအုပ်ဖို့တရိပ်အလိညာတွေကိုလည်းမပြတ်တမ်းထုတ်လွှင့်နေပါတယ်ဒီလိုပြည်သူတွေကိုဗစ်ကြောင့်ရာထောင်ကြီးတည်ဆုံနေရတဲ့အပေါ်မှာတူးချင်းတောင်းပန်ခံရမဲ့သူတွေကဘယ်သူတွေလဲအခုစစ်တုပ်ကြီးမှလည်းပြည်သူတွေကိုအနုနည်းနဲ့တပ်ဖြတ်နေတဲ့တရားခံတွေဘယ်သူလဲဆိုတာရှင်းရှင်းလင်းလင်းပြောလာမှာပါဒီဖြစ်စဉ်အစအဆုံးမှာအလုံးစုံအပြည့်အဝတာဝန်ရှိတဲ့သူကတော့မင်းအောင်လှိုင်ပါပဲသူရဲ့လက်ရှိအာဏာကိုလက်မလွတ်ချင်တာကြောင့်သာအခုလိုပြည်သူတွေကိုဗစ်ဒဏ်ကိုအလူအလဲခံစားရပြီးတော့တည်ဆုံနေရတာပါဒီကမ္ဘာလုံးကိုဗစ်ကပ်ဘေးတိုက်ဖြတ်နေချိန်မှာမင်းအောင်လှိုင်ကတော့ကိုကျိုးစည်းဘွားအတွက်အာဏာသိမ်းခဲ့ပါတယ်ဒီချုပ်အစိုးရလက်ထက်ကိုဗစ်ပထမလိုင်းနဲ့ဒုတိယလိုင်းကိုတည်တည်ငြိမ်ငြိမ်ထိန်းထိုင်ခဲ့တာကိုကြည့်ပြီးတော့သူလဲလုံးနိုင်မယ်ထင်ခဲ့ပုံရပါတယ်။အာဏာသိမ်းမှုမတိုင်ခင်ကတည်းကလည်းကိုဗစ်ကိုကင်တွယ်ထိန်းချုပ်ဖို့သူစစ်တပ်ကအသင့်ရှိကြောင်းပြောခဲ့ပါသေးတယ်။အာဏာသိမ်းပြီးနောက်မှာလည်းတကြိမ်ပြောခဲ့ပါသေးတယ်။တကယ်လက်တွေ့မှာတော့ကိုဗစ်ကိုကင်တွယ်ထိန်းချုပ်ဖို့နေနေတာကပြည်သူတွေကိုယ့်အကူကိုဗစ်ကြိုးစားတိုက်ဖြတ်နေတာတွေကိုတော့အနှောက်အယှက်ပေးခဲ့ပါသေးတယ်။မြန်မာနိုင်ငံအစီအမံညံပြင်းတာတွေနဲ့ပတ်သက်လို့မြို့သားညီညွတ်ရေးအစိုးရကျန်းမာရေးနဲ့ပညာရေးဝန်ကြီးဒေါက်တာဇော်ဝေစိုးကအင်တာဗျူးတစ်ခုမှာအခုလိုထောက်ပြပူပါတယ်။နောက်တစ်ခုကတော့အခုလိုမျိုးဒီလိုဖြစ်နေတဲ့အချိန်မှာအောက်ဆီဂျင်ဆိုရင်သူများဒီပြည်သူတွေရှူရမယ့်အောက်ဆီဂျင်ကိုသူတို့ရှူတယ်ဆိုတာကိုကစဉ်းစားကြည့်။ဆရာတို့တွေ second ဒုတိယလိုင်းတုန်းကအောက်ဆီဂျင်ရန်ကုန်မှာအောက်ဆီဂျင်လူပေါင်း 9,000 6,000 ကိုတစ်ပြိုင်တည်းထဲရှူဝင်ရအောင်လုပ်ထားခဲ့တယ်။နော်တနည်းကိုအောက်ဆီဂျင်စလင်ဒါနှလုံးနဲ့အောက်ဆီဂျင်စလင်ဒါပေါင်း 1,000 ကျော်ဆရာတို့ရှိအောင်လုပ်ခဲ့တယ်။နော်အောက်ဆီဂျင်အဲ့လိုမျိုးတွေကိုစီစဉ်ခဲ့တာ။အခုဟာအဲ့လိုမျိုးတွေလုံးဝဓာတ်တွေကိုစီစဉ်ထားခြင်းမရှိတဲ့အပြင်ပြည်သူတွေရှူမဲ့အောက်ဆီဂျင်တော့သူတို့ရှူတဲ့သဘောရှိတယ်။နော်အဲ့ဒါမျိုးတွေကိုအခက်အခဲဖြစ်အောင်လည်းလုပ်ထားတဲ့သဘောရှိတယ်ပေါ့နော်။နောက်ထပ်အစည်းအဝေးတစ်ခုမှာမင်းအောင်လှိုင်ရဲ့ COVID နဲ့ပတ်သက်တဲ့ပြောစကားတွေကတော့မှတ်တမ်းဝင်ခဲ့ပါလေ။ဘာဖြစ်လဲဆိုတော့ကျက်တွေကိုလွန်ခဲ့တဲ့6နှစ်ခရဲကကြိုမွေးခိုင်းထားတယ်ဆိုတာပါပဲ။အခုလိုတတိယလိုင်းမှာပြည်သူတွေတည်ဆုံမှုများနေတဲ့အပေါ်ဝါရီနိုင်ငံရေးသမားတူကတော့အခုလိုမှတ်ချက်ပေးထားပါဗျ။အဲ့ဒီအခုတတိယလိုင်းပေါ့လေကိုဗစ်တတိယလိုင်းဝင်လာတာနဲ့ပတ်သက်ပြီးရောအဲပြင်ဆင်မှုလုံးဝမရှိသလိုလက်လွတ်စပယ်ကြလွန်အကြီးတဲ့ဒီစက္ကဆရဲ့အဲအုပ်ချုပ်မှုပေါ့စက္ကဆရဲ့တိကောင်စီရဲ့အုပ်ချုပ်မှုကအလွန်ကိုသူကဟိုညှင်းဖင်းလို့ရကြတယ်ဆိုတာရှင်းနေတာပဲဒါကိုပြည်သူကဘယ်လိုတော့သတ်မှတ်ကြတယ်ဆိုရင်ဒါကပြည်သူကိုသတ်ဖို့အတွက်ရည်ရွယ်ချက်ရှိရှိနဲ့ဒီလိုပဲလုပ်နေသလားလို့တော့သူကသတ်မှတ်လာကြတယ်အမှန်ကတော့ရည်ရွယ်ချက်ရှိရှိလုပ်တယ်ဆိုတာတဲ့သူတို့ကို၌ကဒါကိုလည်းနားမလည်သူဒါကိုတကယ်ကာကွယ်သင့်တယ်လို့လဲအလေးနဲ့ထားမရှိဘူးသူတို့အာဏာရရှိရေးနဲ့ပြည်သူလူထုကိုဆက်လက်ပြီးတော့ပြင်းပြင်းထန်ထန်ဖိနှိပ်ဖို့အတွက်ပဲသူစဉ်းစားကြတယ်စဉ်းစားကြတဲ့အတွက်လူတွေဟာမကြုံဘူးလို့တဲ့တည်ဆုံးခြင်းတွေဟာဖြစ်လာကြတာပဲဖြစ်လာတဲ့အခါမှာအရင်တုန်းကဒီပထမလှိုင်းဒုတိယလှိုင်းကာလအားလုံးဟိုဒုတိယလှိုင်းငြိမ်သွားတဲ့အချိန်မှာတဲ့နိုင်ငံလုံးရဲ့အသေးပြောက်က6ရောက်တော့ရှိပြီးတော့အခုက6နဲ့ချီပြီးတော့တည်ဆုံးနေကြပြီ။လူတွေရဲ့ကူးစက်မှုကတိမ်ပေါင်းများစွာကိုဖြစ်လာကြပြီ။အဲ့နဲ့ပတ်သက်ပြီးတော့တာဝန်အရှိဆုံးကတော့ဒီစစ်ကောင်စီရဲ့ခေါင်းဆောင်အဲ့ဒီမင်းအောင်လှိုင်ပေါ်မှာတာဝန်အရှိဆုံးပဲ။သူဒီတာဝန်အရှိဆုံးကိုသူတာဝန်ယူရမှာပဲ။တော့ဒါကအဲပြည်သူကိုရည်ရွယ်ချက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေပြည်သူကိုတမင်သက်သက်လောက်ကြံတက်ဖြတ်လိုက်တဲ့နဲ့သိတူပါပဲ
ဒီဖြစ်စဉ်မှာနောက်ထပ်တာဝန်အရှိဆုံးတစ်ယောက်ကတော့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးတက်ခိုင်ဝင်းပါပဲသူရဲ့ညံပြင်းလာတဲ့စီမံခန့်ခွဲမှုနဲ့အတူကိုဗစ်ဟာပြည်သူလူထုကြို့ဗျံပရအရှိန်အဟုန်ပြင်းပြင်းပြင်းထန်ခဲ့တာကြောင့်ပြည်သူတွေမတည်တည်မဲ့အများကြီးတည်နေရပါတယ်အောက်ခြေမှာဗီဇာပြောင်းပိုးလက္ခဏာတွေတွေ့နေရပါတယ်လို့ပြောနေကြမှာတော့လက်ဆွဲတော်ခင်ခင်ကြီးရဲ့လူမှုကွန်ရက်ကနေမရေမရအချက်လက်တွေမပြောဖို့ထုတ်ပြန်တာတွေလုပ်ခဲ့ပါတယ်အောက်ဆီဂျင်ကျနေလို့အစိုးရဆေးရုံတွေစီရောက်လာတဲ့ပြည်သူတွေကိုအတင်းအိမ်ပြန်ခိုင်းတာမျိုးဆေးရုံရှိမှာတနက်ချိန်ထားတဲ့စစ်သားတွေနဲ့အောက်ဆီဂျင်လိုလိုလာတဲ့သူတွေကိုအောက်ဆီဂျင်မပေးဘဲပြန်လွှတ်တာမျိုးတွေဟာတစ်ဖက်လက်လူသက်နေသလိုပါပဲဒီဖြစ်စဉ်တွေကိုမြင်တွေ့နေရတဲ့နဲ့ကျမရေဝင်ကြီးရာလူဆက်ယူထားတာဟာအင်မတန်မှအဆက်ကင်းမဲ့ရာရောက်ပြီးတာဝန်ယူစိတ်လဲကင်းမဲ့လို့ပါလေဒါကြောင့်အခုပြည်သူတွေတည်နေရတဲ့ဖြစ်စဉ်မှာဒုတိယမြောက်တရားခဏ်ကတက်ခိုင်ဝင်ပါပဲပထမလိုင်းနဲ့ဒုတိယလိုင်းမှာကိုဗစ်နဲ့ပတ်သက်ပြီးတော်တော်လေးလှုပ်ဆောင်ပေးခဲ့တဲ့ဆရာဝန်တဦးကလည်းအခုလိုမှတ်ချက်ပေးပါလေတတဝိယအားလုံးကမျောလင်းထားပြီလားမျောလင်းထားပြီလားကိစ္စမှာဆိုလို့ရှိရင်လက်ရှိဆိုရဆိုလို့ရှိရင်အဲ့ဒါကိုလုံးဝသူပြင်ဆင်မထားဘူးပြင်ဆင်မထားတဲ့အပြင်ကိုပဲလက်ရှိခုနပြောတဲ့ attribution တွေအခုဖမ်းနေစီရပြီး volunteer စီအဲ့ဒါတော့အသင်းအဖွဲ့တွေပေါ့နော်ဖမ်းနေစီရနောက်ဒီပြီးရင်ခုနပြောတဲ့အထူးကပရဟိတတွေပေါ့ပရဟိတဆိုတာဒီလူနာကိုတည်ယူဖို့ဆောင်ရည်တွေနော် contact tracing လုပ်တဲ့အဖွဲ့တွေအခုဖမ်းနေစီရဆိုတဲ့နောက်တစ်ခုကကျန်းမာရေးဝန်ထမ်းတွေအဲ့ဒါကိုလည်းဖမ်းနေစီရနောက်တစ်ခုကလက်ရှိ NLD မှာခုနပြောတဲ့ဒီကိုဗစ် pass way or scan way or ဆိုတဲ့ခါကျတော့ကျွမ်းကျင်နေပေါ့ဒီအဲ့ဒီအစိုးရပိုင်းကသူအားလုံးကိုသူအခုဖမ်းဆီးပလိုက်ပြီးတဲ့ခါကျတော့သူအားလုံးအဲ့မှာဒီတတဝိတ်တွေပြင်ဆင်ထားတဲ့အစင်အကုန်ပြက်သွားတယ်။အဲ့ပြက်သွားတဲ့အချိန်မှာသူကိုနိုင်ကလည်းဘာပြင်ဆင်ထားတော့ဆိုတော့ဘာမှပြင်မထားဘူး။ပြင်မထားဘဲနဲ့အခုလူဖမ်းရေးပဲသူအားလုံးမျိုးစောက်ချလို့လှုပ်ပြီးတဲ့ခါကျတော့သူတို့တပ်ဖွဲ့တွေတယုံယုံနဲ့ပေါ့ဟိုရွှေတီရွှေပြီးရင်ခုနပြောတဲ့မြို့တွေရွာတွေမှာဒီခုနပြောတဲ့လိုင်းငါးတွေပေါ့အကုန်ဖွင့်ပြက်တယ်။လူဝင်လူထွက်တွေအကုန်ခွင့်ချပလိုက်တဲ့အခါကျတော့ဒီတတ်ဝိရကခုနပြောတဲ့ဒီအတားဆီးမရှိရကိုဒီပွင့်ထွက်ပြီးတော့မှဖြစ်ကုန်တယ်အဲ့တော့အဓိကတာဝန်ရှိတာတော့အစိုးရပိုင်းပေါ့အစိုးရခုလက်ရှိခုနပြောတဲ့ဒီဗိုလ်ချုပ်မင်းမအောင်လဲသူဘာမှအိုင်ဒီယာမရှိဘူးသူရဲ့ဒီဒိုဂျင်တော့လောဘဆော်တွေနဲ့သူအရာတွေနဲ့ပဲသူလှုပ်ဆောင်ခဲ့တယ်နောက်တစ်ခါကျတော့နောက်တာဝန်ရှိတဲ့ဝန်ကြီးကျောဦးသက်ခိုင်ဝင်ဒီတော့ password scan way မှာခုနပြောတဲ့အတွေ့အကြုံတွေရှိရတာနဲ့ဒီအစိုးရကိုလုံးဝသူမတင်ပြဘူးမပြောဘူးဘာမှပြင်ဆင်ထားခြင်းလည်းမရှိဘူးဗောနအဲ့လိုမျိုးတွေအစဉ်အကြောင်းမလို့ဘူးတတ်ရွေးရဆိုရင်တော်တော်လေးတော့ကိုထိမ့်မနိုင်တိမ်မရဘူးနောက်ထပ်တရားခဏ်တွေကတော့ဒီနေ့တဲ့တိုင်းတွေမှာတာဝန်ယူထားတဲ့စစ်တမ်းမှုတွေပါသူတို့ကလည်းသူတို့လုပ်ပိုင်ခွင့်တွေနဲ့ကန့်သက်ထိ ंछ ုံနေတာကြောင့်ပြည်သူတွေမတည်အသင့်မဲ့တည်နေရပါတယ်ရန်ကုန်ကစစ်တမ်းမှုညွှန်းဆွေးပွဲဆိုရင်ရေဝေးတုတ်တန်ကိုလာကြည့်ပါတယ်ဒါပေမဲ့သူလာတဲ့အချိန်မှာအလောင်းတွေကိုနောက်မှပုံထားပြီးတော့ရှိကဇယူတဲ့နေရာကိုရှင်းထားပါတယ်တဲ့အဲ့ဒါကိုဝါဒဖြန့်မီဒီယာတွေကလည်းအလောင်းတွေပုံနေတာမဟုတ်ပါဘူးလို့ဖော်ပြခဲ့ကြပါတယ်မင်းတက်မှာဆိုရင်လည်းကိုဗစ်ကြောင့်အခက်တွေ့နေတဲ့ပြည်သူတွေကိုကုလသမဂ္ဂကနေထောက်ပံ့ရိက္ခာပေးလာရောက်ပို့ဆောင်ခဲ့ပေမဲ့လည်းစစ်တမ်းမှုကသူတို့ထိန်းချုပ်ထားတဲ့နေရာဒေသတွေကိုပဲဝေးစီနေတာကြောင့်ဒုက္ခသည်ထောက်ပံ့ရေးအတွက်အခက်တွေ့ခဲ့ရပါတယ်မန္တလေးမှာဆိုရင်လည်းစစ်တမ်းမှုရဲ့တင်းကျပ်တဲ့လှုပ်ဆောင်မှုတွေကြောင့်ပရဟိတလှုပ်ဆောင်နေရတဲ့သူတွေအခက်တွေ့လာရပြီးကိုဗစ်တတိယလှိုင်းကြမှာမတည်တည်မဲနဲ့တည်လာကြရပါတယ်။အောက်ဆီဂျင်ဖြတ်ဝေတဲ့နေရာတွေကိုစစ်ကောင်စီအုပ်စုတွေပဲလဝက်ကြီးအုပ်ထားပြီးတော့ပြည်သူတွေကိုတည်ခိုင်းနေရပါ။အခုပြောခဲ့တာတွေကဥပမာလိုပဲရှိပါသေးတယ်။တနိုင်ငံလုံးအတိုင်းအတာနဲ့စစ်တိုင်းမှုတွေအားလုံးလိုလိုဒီလိုလုပ်နေကြတာပါ။ဒီလိုလုံဆောင်တာတွေကြောင့်တစ်ဖက်မှာပြည်သူတွေရဲ့တည်ဆုံနှုံတိတိတသာမြင့်တက်ခဲ့ရတာဖုံးကွယ်လို့မရနိုင်အောင်ပါပဲ။တရားဝင်ထုတ်ပြန်တဲ့ CNN ရဲ့အရာကိုမြန်မာလွန်လာနေတာပါ။ဝါရင်တရင်းစာဆရာတူဖြစ်တဲ့ဦးစီသူအောင်မြင့်ကတော့အခုလိုစင်းစရာနဲ့သုံးသပ်ပြပါဗျ။မြောင်းလိုက်အာနာမသိင်ခင်ပြီးခဲ့တဲ့2017ဇန်နဝါရီ31ရက်အထိကိုဗစ်ပထမလှိုင်းဒုတိယလှိုင်းကာလကိုဗစ်ဖြစ်ပွားသူစုစုပေါင်း 33,964 ယောက်ကုသပျောက်ကင်းသူ 32,441 ယောက်သေဆုံးသူ 3,125 ယောက်ရှိတယ်။ရောဂါပျောက်ကင်းသူက 69 ရာခိုင်နှုန်းသေဆုံးသူက 2.44 ရာခိုင်နှုန်းရှိတယ်။မြောင်းလိုင်းအနာသိပ်ပြီးဖေဖော်ဝါရီတရနေ့ကနေဇူလိုင်23ရက်ည8နာရီအထိကိုဗစ်တတိယလှိုင်းကာလကိုဗစ်ဖြစ်ပွားသူစုစုပေါင်း 13,906 ယောက်ကုသပျောက်ကင်းဆေးရုံဆင်းသူ 9,580 သေဆုံးသူ 9.93 ရာခိုင်နှုန်းဥပမာလူတစ်သောင်းကိုဗစ်ဖြစ်တဲ့ဆိုရင်ပထမလှိုင်းဒုတိယလှိုင်းတို့က244ယောက်တည်တယ်မြောင်းလိုင်းလက်ထက်တတိယလှိုင်းမှာ963ယောက်တည်တယ်မြောင်းလိုင်းလက်ထက်မှာတည်ဆုံးသူ20%နီးပါးပိုများလာတယ်။243ရာခိုင်နှုန်းအထိဖြစ်လာတယ်လို့ဦးစီသူအောင်မြင့်ကတွက်ချက်ပြထားတာပါ။
ဒါဟာစစ်ကောင်စီကျမရေးဝင်ထားတာကသူတို့ဖာသာသူတို့လိန်လဲပြီးထုတ်ပြန်ထားတဲ့အချက်တွေနဲ့ပဲတွက်ထားသေးတာလို့လည်းသူကဆိုပါတယ်။ အလုံးပြချောပါရင်တော့ကိုဗစ်ကြောင့်တည်ဆုံးနေတဲ့ပြည်သူတွေအပေါ်မှာတာဝန်ခံရမဲ့သူတွေကမြေအောင်လိုင်းတက်ခိုင်ဝင်စစ်တမ်းမှုတွေအပြင်ဒရင်းမာရီနဲ့ဒုက္ခပေးနေတဲ့ပြည်သားရေးတူဝင်ကြီးဇော်မင်းထွန်းတို့အောက်ဆီဂျင်တွေတင်သွင်းတာကိုချုပ်ချယ်ကန့်သတ်နေတဲ့စီမံဘဏ္ဍာဝန်ကြီးဝင်းရှိန်တို့လူတွေလည်းပါပါသေးတယ်။ဒီလိုရအားလုံးဟာရေဦးကြော်လိုင်းအပြီးမှာတရားဥပဒေရဲ့စီရင်ဆုံး